လွန်ခဲ့တဲ့နှစ်နှစ်တုန်းကလေပြင်းတိုက်ခတ်ပြီးတော်မီအကြီးကျယ်လောင်ခဲ့တဲ့အတွက်နေရင်လုံးတစ်ထောင်ကျော်မီးလောင်ဆုံးရှုံးခဲ့ရတဲ့ကော်လိုရာဒိုစူပီရီယာဒေသမှာအိမ်အစ်စ်တွေပြန်ဆောက်နေပါတယ်။အစ်စ်ဆောက်တဲ့အိမ်အများစုကမီးလောင်လွယ်တဲ့ပစ္စည်းတွေသုံးကြပါတယ်။ဒါပေမဲ့ဒီအိမ်ကတော့ချစ်နေအောင်လုပ်ထားတဲ့မြေအုပ်နဲ့ဆောက်တာမို့မီးလောင်မှမဟုတ်ဘူးလို့အင်ဂျင်နီယာလီဇာမိုရီကပြောပါတယ်။The client called me and said that he was triggered still by strong ကျမကိုအင်ရှင်ပြောပြတာကသူကလေပြင်းတိုက်နေတဲ့အတန်းကိုအခုထိကြားရောင်နေတော့မလို့လေတံရောမိတံကိုပါတိတိကျကျခံနိုင်ရှိတဲ့အိမ်မျိုးသူလိုချင်တယ်ဆိုတာပါမိုရီဟာတင်းနဲ့မြေစည်းများတဲ့ရှွန့်ဆန်တဲ့မြေမျိုးကိုကျစ်နေအောင်ဖိပြီးအုတ်ခဲထုတ်တဲ့ Nova Terra Company ကိုတည်ထောင်သူပါဒီအုတ်တွေကိုထုံးကြောက်မှုန့်သုံးပြီးတွဲအောင်လုပ်ပါတယ်ထုံမုံထဲ့ပြီးပုံစံခွက်သေးထည့်ဖိတဲ့အခါမြေအုပ်ရလာပြီးဒီမြေအုပ်ခဲတွေကိုတလလောက်လေတလက်ထားလိုက်ရင်သုံးလို့ရပါပြီ။လောင်းမော့မြို့နာကဆောက်လုပ်ရေးလုပ်ငန်းခွင်မှာမိုးရီရဲ့အလုပ်သမားတွေအိမ်ဆောက်နေပါတယ်။အုပ်တွေကိုအပူကပစ္စည်းဖြည့်ဖို့အတွက်နေရာချမ်းပြီးအတန်းလိုက်စီပါတယ်။ရလာတဲ့ကြောက်နံရံထဲမှာတန်းတွေကိုပြန်ပြီးစိုက်ထားတဲ့အတွက်ငရင်ထံကိုလည်းခံနိုင်တယ်လို့ပြောပါတယ်။So it's going to maintain its strength in the hundreds of ဒီနေ့ကအဆောက်အဦခိုင်ခံ့ဖို့နှစ်ပေါင်းထောင်နဲ့ချီပြီးတော့မရှိရင်တောင်မှရာနဲ့ချီတဲ့တုံနေကြနီးဖြစ်လို့ဒီအဆောက်အဦကတော့ခိုင်မယ်လို့ထင်ပါလေ Superior data ကဒီအုပ်နဲ့ဆောက်ထားတဲ့အင်အသစ်ပိုင်းရှင် Mario Ribeskini ကတော့လေပြင်းတန်ကြားမှာသူ့ရဲ့အရင်သက်သားအင်္ဂလီတဝုံးဝုံးနဲ့လှုပ်ရမ်းနေတာကိုဘယ်တော့မှမေ့မှာမဟုတ်ဘူးလို့ပြောပါတယ်လေတံနောက်မိပါလောင်လို့မီးလွတ်အောင်လည်းပြေးခဲ့ရတာပါအခုတော့ဒီမြေအုပ်အိမ်အစ်စ်ကလေးကြောင့်စိတ်အေးသွားရပြီလို့ပြောပါတယ် So this methodology of construction အခုတော့ဒီဆောက်လုပ်ရေးနည်းစကြောင့်အပြင်မှာလေဘလောက်ပဲတိုက်နေနေအိမ်ထဲမှာဆိုဘာမှမသိရပါဘူးအိမ်လည်းလှုပ်မနေတော့ပါဘူးမြေအုပ်နဲ့ဆောက်တဲ့ခင်မီအဒိုဘီဆောက်လုပ်ရေးမှာတုံးတဲ့မြေသားတွေကမီးမလောင်တယ်လို့အဆောက်အဦတွေကိုလည်းခံကန့်စေတာဖြစ်ပါတယ်